နိုင်ငံတော် သမ္မတရုံး လွှတ်တော် ကာကွယ်ရေးဝန်ကြီးဌာန ပြည်ထောင်ရေးဝန်ကြီးဌာန အပါအဝင် ဝန်ကြီးဌာနတွေ ရုံးဆိုင်ရာ ဇမ္ဗူသီရိမြို့နယ်မှာ နေပြည်တော် ကောင်စီနယ်မြေကို ကိုယ်စားပြုပြီးတော့ ပထမဦးဆုံးအကြိမ်အဖြစ် 73 နှစ်မြောက် အာဇာနည်နေ့ အထိမ်းအမှတ် ဂါရဝပြု ပန်းခွေချခြင်းတွေကို ပြုလုပ်ခဲ့ပါတယ် 73 နှစ်မြောက် အာဇာနည်နေ့ အခမ်းအနားကို COVID-19 ကာကွယ်ရေးနည်းလမ်းတွေနဲ့အညီ နေပြည်တော် တပင်ကုန်းအဝိုင်းရှိ ဗိုလ်ချုပ်မြင့်စီ ကျေးရုပ်ထုမှာ ပြုလုပ်ခဲ့တာလည်းဖြစ်ပါတယ် ဒီလိုလှုပ်ဆောင်ရာမှာတော့ နေပြည်တော် ကောင်စီဥက္ကဋ္ဌ ဒေါက်တာမျိုးအောင် နေပြည်တော် ကောင်စီဝင်တွေ လွှတ်တော်ကိုယ်စားလှယ်တွေနဲ့ အများပြည်သူတွေက အစူးအဖွဲ့တစ်ခုချင်းစီနဲ့ အလှည့်ကျ ဂါရဝပြုခဲ့ပါတယ် အဓိကအဖြစ်တော့ တိုင်းပြည်ရဲ့တည်ဆောက်ရေးကာလတွေမှာ လူငယ်တွေနဲ့ရော အနာဂတ်လူငယ်တွေနဲ့ရော လက်ရှိပြည်သူတွေနဲ့ရော အာဇာနည်ရဲ့ဒီနင်းမွင်းအင်ပါယာရုပ်လား ဖြိုဖျက်ခဲ့တယ် အင်ပါယာတည်ဆောက်မှုပေါ်မှာ တိုက်ဖျက်ခဲ့မှ မိမိကျွန်တော်မြန်မာပြည်လွတ်မြောက်ရေးအတွက်ကိုလွတ်လပ်ရေးအတွက်ကိုဆောင်ရွက်ခဲ့တဲ့ကျေးဇူးတရားတွေနဲ့မိမိဖို့နဲ့စိတ်ဓာတ်ဆန်အားတွေရရှိနိုင်အောင်အောင်မြင့်တတိရတဲ့အခုဒါဒီပြည်ပြုပါလေဒါကြောင့်လည်းဒီရဲ့စိတ်ဓာတ်ဟာတနိုင်ငံလုံးမှာကျွန်တော်တို့ပြည်အောင်စုတစ်ခုလုံးမှာလေပြပြပြီးမှခိုင်မာတဲ့စိတ်ဓာတ်နဲ့အာဇာနည်ရဲ့စိတ်ဆွမ်းအားစိတ်ခွန်အားတွေကိုရရှိပြီးမှကျွန်တော်ဆောင်ရွက်ဖို့လေးနဲ့ ပြောကြားခြင်းပါတယ် ကိုကြောတော့တပီးလဲပြီးတော့ရယူပေးခဲ့တဲ့ဒီမိုကရေစီပေါ်မှာအဲ့ဒါလေးကိုအတော်ရှည်အောင်ပြည်သူတွေကဝိုင်းဝန်းပြီးတော့လုပ်ပေးနေကြတယ်ဥအောင်ဆန်ရယူပေးခဲ့တဲ့ဥအောင်ဆန်ဖြစ်စေခြင်းနဲ့ဒီမိုကရေစီနိုင်ငံတော်ကြီးအတော်ရှည်ဒီတမ်းမှုအတွက်ကိုပြည်သူတွေအားလုံးဝိုင်းဝန်းပြီးတော့လုပ်ပေးနေကြတယ် ဒါအပြင်နေပြည်တော်ကောင်စီ ရုံးတွင်းရှိဇမ္ဗူသီရိခမ်းမဆောင် မှာလည်းအာဇာနည်ပုဂ္ဂိုလ်ကြီးများအတွက်ရည်စူးပြီးတော့ ဆရာတော်အရှင်သူမြတ်များထံကနေ ၅ပါးသီလခံယူပြီး လူပွဲဝိထုပစ္စည်းတွေကို လှူဒါန်းခဲ့ပြီး ဒုတိယတပ်မတော်ကာကွယ်ရေးဦးစီးချုပ် ပြည်ထောင်စုဝန်ကြီးတွေနဲ့ နေပြည်တော်ကောင်စီဥက္ကဋ္ဌတို့ တက်ရောက်ခဲ့ပါတယ် အရင်စစ်အစိုးရကအစိုးရရုံးတွေကို ပြီးခဲ့တဲ့ 2005 ခုနှစ်ပိုင်းက နေပြည်တော်ကောင်စီနယ်မြေအတွင်းမှာ လာရောက်ရုံးစိုက်ခဲ့တာလည်းဖြစ်ပါတယ် အဲဒီနောက် နေပြည်တော်ကောင်စီနယ်မြေအတွင်းမှာ ပါရှိတဲ့မြို့နယ်ချင်းမြို့နယ်အနက် အခြားမြို့နယ်တွေမှာ အာဇာနည်နေ့အခမ်းအနားကို 2013-2014 ခုနှစ်ဝန်းကျင်လောက်မှာ ကျင်းပခဲ့တာဖြစ်ပါတယ် ကျွန်တော်အောင်မြတ်သူပါခင်ဗျာ